လူနဲ့တရိษံတိကလေးဆိုတာကွာသွားတာပဲရှိရဒါပေမဲ့နှလုံးသားတွေကတော့တစ်ခါကျရင်တူတယ်ပေါ့နော်စိတ်ကောက်တက်တယ်ကျွန်တော်မှသူ့ချော့နေရတယ်သူ့ပြူးစုရတယ်သူ့ချော့ရတယ်သူ့မျက်နှာအရေးကဲကြည့်နေအဲ့လိုဖြစ်နေရတယ်သူကတခင်လက်ပြီးလေးတိလက်ပြီးအောက်ခင်လက်ပြီးဟိုက်ဖာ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 အော်ဟိုက်ဖာဟိုက်ဖာအေးမေအေးမေအေးအေးအေးအော်ခင်ခေါင်းချာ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 လိုက်ကျွေးပဲအော်ဘာဖြစ်တာလဲအတန်မာမာနဲ့တော့ပြောလို့မရတော့ဗျာဟမ်เนี่ยเลิกสู่ไล่ตันเนี่ยยกกะนี่จะกาวนี่ง้องไล่ป่าวเนี่ยมันนี่จะวะกาวลงมาอ๋อเออไอ้อดิก็เราเจออติญญ์นี่โหลูเนี่ยตริษันติกลีสัวกวาดว่าอ่ะไปสิอ่ะだแม้ຫນလုံးသားດີກະເລີຍຕະໄຂຈ້າຍຕູເດບໍເນາະອີ່ນ້ອງສູ່ເຈົ້າເລເຈົ້າອີ່ນ້ອງຈອງຊິດດາຈອງຊິດດາອ້າຍມັນງິນນ້ອງສູ່ຈອງນີ້ຄູມວຍຄູມວຍພີ່ອະມຍາမွေးလာပြီးပြီဆိုတော့ဘာမှမတက်နိုင်တော့ဘူးចောင်းလေးတွေကိုအဲကျွန်တော်အပြင်သွားရင်သူ့ပဲကြွေးရတာအဲ့ဆိုအရင်တော့လည်းအဲ့လိုပဲနောက်ထပ်ចောင်းကြီးတွေပါရှင်ကြီးတွေခိုးခိုးမွေးတော့အိမ်ကတိတော့အရင်မိသားစုနဲ့အတူတူနေတော့ကျတော့ဒီအတိလေးမွေးတဲ့အခါမှာကွက်ခီးသွားရင်အမေပဲထိန်းနေရတော့အမေကနောက်ဆုံးအဲ့လိုမမွေးနိုင်တော့ဘူးပေါ့နော်ဒါပေမဲ့အဲ့လိုပြုံးလင်မှာနေအကြိုင်းနေဖြစ်ခဲ့သေးတယ်အကြိုင်းနေဖြစ်ခဲ့တဲ့အချိန်မှာအဲ့လိုအမလီလမ်းမေးမှာရှိတယ်အာပါသွားတာလမ်းမေးမှာရှိတဲ့ခွေးလေးတွေတော်တော်များများဟိုအမြင်နဲ့အစာကျွေးနေနေပို့ပြီးတော့တန်ရုံးစင်ဖြစ်လာတော့နောက်ဆုံးမွေးမယ်ဆိုပြီးတော်တော်ကြာတယ်ကျွန်တော်ခွေးလေးကိုကျွန်တော်မွေးဖို့တော်တော်ရွေးလိုက်ရတာပေါ့နော်အဲတော်တော်ကြာကြာမှအဲကျွန်တော်လက်ထဲရောက်လာတာပေါ့ရေးဇက်ပေါ့အဲ့ဒီစံလေးတွေကိုရှိတဲ့လူတွေရဲ့လုံသားတွေလည်းနူးညံ့တယ်ဟုတ်ကျွန်တော်အရင်နူးညံ့သွားတယ်ဟုတ်နူးညံ့လုံသွားတာပေါ့ဒါပေါ့အနူးညံ့လုံပြီးတော့လေအဲ့လိုဖြည့်တွေးတတ်သွားတယ်ပြည်ရမှာလူတွေကိုပို့ပြီးတော့နားလေတတ်သွားတယ်ဟုတ်ကျွန်တော်အကြောင်းချေတာဘယ်လိုခံလိုက်ရလဲဆိုတော့ကျွန်တော်ပထမဆုံးကြောင်လေးကိုအရန်ပြုစုနေတဲ့အချိန်မှာကျွန်တော်ဘန်ကောက်သွားဖို့ကိုခီးထွက်ဖို့ကြာပြီလွန်ခဲ့တဲ့10နှစ်လောက်ကဖြစ်မှာပါရှန်အကြီးပဲအရန်လာတယ်ကျွန်တော်အဲ့ကြောင်လေးကိုဟိုကြောင်ဟော့အဲ့တုန်းကြောင်ဟော့တယ်မရှိဘူးတကယ်ချင်းအိမ်မှာခဏထားခဲ့ဖို့ကြောင်ရှာလို့မတွေ့ဘူးဘယ်ရောက်လို့ရောက်နေမှမသိဘူးကျွန်တော်ကလည်းခီးသွားပြီဆိုရင်ဟိုငငယ်တည်းကတလန်ကိုသတင်းရှောက်သွားတာတလန်ကွယ်လောက်ကြာတော့အိမ်လည်းရောက်ွယ်ကြောင်မရှိတော့ဘယ်ရောက်သွားလဲဆိုအိမ်ကပေးပလိုက်တာပေါ့နော်အဲ့လိုမျိုးကြုံရတာဖြစ်တယ်နောက်အဲကို့အိမ်နဲ့ကို့နေပြတဲ့အခါမှာအဲ့လိုတေးသေးချာချာတိလေးမွေးမယ်ဆိုပြီးဆုံးဖြတ်လိုက်တာဖြစ်တယ်အခုမွေးပြတော့ပေါ့အဆင်မကောင်းဖြစ်တာပေါ့အဲ့တော့ငယ်သေးရလွန်ခဲ့တဲ့10နှစ်လောက်ဆိုတော့အိမ်နဲ့စကားကြီးများတာပေါ့နော်နောက်ပိုင်းကျတော့လည်းအဆင်ပြေသွားပါတော့ကုံတာပေါ့မှာဟိုလူတယောက်ကုံတယ်လို့ပဲပြုစုရတာသူတို့ကအရင်နားလေတက်တယ်လေအဲ့လိုမျိုးကိုရန်ပို့ပြီးတော့ပို့နားလေတက်တယ်ဟိုစိတ်ကောက်တက်တယ်ကျွန်တော်မှသူ့ချော့နေရတယ်သူ့ပြုစုရတယ်သူ့ချော့ရတယ်သူ့မျက်နှာရေကဲကြည့်နေအဲ့လိုဖြစ်နေရတယ်ตัวตะคินตะกองไว้สิอ่ะอะหมายให้จนมันตื่นแกอ่ะกองอ่ะไอ้จนก็ไอ้มาเดียวแท้นี่တော့ဒီတိလေးမွေးခြင်းအဓိကတော့ဟိုဟိုကို့အိမ်တန်ရှင်းဖို့ကျွန်တော်အမြဲတမ်းအဓိကဦးစားပေးတယ်တကွေ hygiene ကောင်းဖို့ပို့ပြီးဦးစားပေးတယ်တော့အဓိကသူတို့မွေးလိုက်တဲ့အခါမှာသူတို့ကြောင့်ကိုလည်းအနှောက်အယှက်မဖြစ်သူတို့ကိုကြောင့်လည်းသူတို့အနှောက်အယှက်မဖြစ်အောင်ဆိုစိတ်ကိုမွေးတာဖြစ်တဲ့တော့ပို့ပြီးတော့ဂယုစိုက်ဖြစ်တာပေါ့သူတို့အပေါ့လေးသွားတာကြီးပါရဲ့ဆာကျွန်တော်တေချာတင်မေးတာတော့အဲကျွန်တော်ကလေးလေးဆိုရင် तू ကအိမ်ထဲမှာလုံးဝမသွားဘူးသူနေရာလေးရှိတယ်အဲ့နေရာရောက်မှသူကမနမိုးလင်းအဲ့နေရာလေးပို့ပြီးမှသွားတယ်မိုးချုပ်ကျွန်တော်အပြင်ကပြန်လာအဲ့နေရာပို့ပြီးမှသွားရဲဆိုတော့သူလည်းကျွန်တော်အတွက်အထောက်အကူဖြစ်တယ်လို့ကျွန်တော်ကလည်းသူ့အတွက်အထောက်အကူဖြစ်မယ်လို့သူစိတ်ထဲမှာထင်နေအဲ့တော့အဓိကကတော့လူနဲ့တရိတ်ဆန်စွာပဲကြွားသွားတာပေါ့နော်ကျွန်တော်ကတော့နှလုံးသားချင်းအတူတူပါပဲကျွန်တော် TikTok ကိုကျွန်တော်ခီးသွားတာကြီးတော့လုတ်ဖို့ဆိုပြီးကျွန်တော် official ဆိုပြီးနောက်တစ်ခုထပ်ဖွင့်လိုက်တယ်ဖွင့်ရင်တော့သူ့အတွက်ဖြစ်သွားတယ်ဆိုတော့ကျွန်တော်လည်းကင်မထူးတော့ပါဘူးဆိုသူ့တို့ဟာလေးကြီးပဲတင်ပေးလိုက်တော့တာပေါ့နော်ဒီခါလေးသူ့ရဲ့ reaction လေးကြီးချစ်ဖို့ကောင်းတယ်ဟိုလိုမသိလူလေးလို့ပဲလုတ်ပြနေရလေအခုဆိုရင်အခုဆိုမနေ့ကမိုးအေးတော့ကျွန်တော်ဂရင်ပေါ်မှာတလေလုံးသူကအိမ်နေကျွန်တော်ကအပြင်သွားနေရအဲ့လိုသူကအိမ်မှာအင်ရှင်ပြည့်နေအဲ့လိုဟ